မောင်လုံးနေနဲ့လေဆရာအမိနဲ့ဆရာဒီဥစ္စာထားဒီဌာနလေးကိုစီလံလုပ်ခဲ့တဲ့ဌာနလေးကိုတစ်ချက်လောက်ဖိတ်ဆက်ပေးပါလား။อ๋อจํานวนน่ะมีอ่ะတော့အပြည့်စုံတော့မှာကျွန်တော်ကတော့တောင်ပိုင်းလီတက်ကုတ်ကင်းမှုမော်ဘီမှာမော်ဘီမှာတောင်ဝင်ထန်းဆောင်တာပေါ့เนาะဟိုသူရာခံဘူပို့မှာတောင်ဝင်ထန်းဆောင်တယ်မော်ဘီတောင်ပိုင်းလီတက်ကုတ်ကင်းမှုဌာနချုပ်ဟို2020လေးလပိုင်းอ่ะစဖွင့်လာတဲ့တက်အစ်စ်ပေါ့เนาะအမှန်ကျွန်တော်တောင်ဝင်ထန်းဆောင်တယ်ပေါ့အဲအဲ့မတိုင်ငယ်တော့ကျွန်တော်တောင်မှာတောင်လီတက်စခန်းဌာနချုပ်မှာတောင်ဝင်ထန်းဆောင်တယ်ပေါ့เนาะဟုတ်ကဲ့ပါโอเคပါညာအခုဆိုလို့ရှိရင်ဒီအဒီစေအာနာတိန်ကာလာအတွင်းမှာရှားနေတဲ့ဒီပြည်သူနဲ့တူ CDN လောက်ချောင်းမှုမှာပေါင်းဝင်ပြစ်ခဲ့တဲ့အကြောင်းလေးတစ်ချက်လောက်လေးပြောပြပေးပါလားဆရာဘာဖြစ်လို့ပေါင်းဝင်လာဖြစ်တဲ့အကြောင်းကြီးကတော့ရှင်းပါတယ်ဟိုကျွန်တော်တို့ကပြည်သူကာကွယ်မဲ့တပ်မတော်သားကြီးလေပြည်သူတပ်မဲ့တပ်မတော်သားမှမဟုတ်တာသူတို့ထက်ကြီးပိုင်းတွေကလှုပ်ရှင်တာတွေလုပ်တယ်ဟိုအာနာကိုတိန်နေပါတော့သူတို့သူတို့တွေပြည်သူကိုတတ်တယ်အဲ့ဒီတဲမှာကျွန်တော်တို့အနေနဲ့ကဟိုစစ်သားရဲ့လို့ဖြစ်လာပြီးပါဆိုယူနီဖောင်းဝတ်ရုံနဲ့မဟုတ်ဘူးကျင့်ဝတ်လျှောက်ဆွယ်ဆိုတာရှိတယ်အဲ့ဒီကျင့်ဝတ်လျှောက်ဆွယ်ကိုပါလိုက်တာကျင့်သုံးနိုင်တဲ့စစ်သားကောင်းတယောက်ပြည်သားဟောကျွန်တော်တို့ကကျင့်ကြံနဲ့နေထိုင်တယ်ပေါ့နော်အဲပြောရရင်တော့သူတို့တွေကကျင့်ဝတ်လျှောက်ဆွယ်နဲ့လည်းမညီဘူးပြည်သူပေါ်တက်ပြက်နေတဲ့ကိစ္စတွေမှာမနစ်လိုပဲပေါ့သူတို့အာနာဒီနိုင်ငံတော်ကိစ္စကိုဝင်စုတ်ဖတ်တာလည်းမကြိုက်ဘူးရှင်းဆုံးပြောရရင်စစ်သားအလုပ်လုပ်တာကာကွယ်ရေးလုပ်လုပ်တာပိုကောင်းတယ်နိုင်ငံရေးကိစ္စတွေမဝင်တာပိုကောင်းတယ်ပေါ့နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့တွေဘယ်လိုတွေပဲဘာညာပြောနေလဲကျွန်တော်တို့ကတော့ပြည်နဲ့ကတော့တသားတည်းရက်တီးရမယ်ဆိုတာကိုယ်ခံယူချက်ပေါ့ဟုတ်ကဲ့ပါအဲ့ဒါကြောင့်မစီရင်ဖို့ဖြစ်တာပေါ့ဟုတ်ကဲ့ပါဆရာအဲ့တော့ဆရာအနေနဲ့လေဒီလို CDN ဝင်ဖို့ဟိုဝင်ကုဆိုလို့ရှိရင် CDN ဝင်လိုက်ပေါ့အဲ့အချိန်မှာဆရာအနေနဲ့ဒီဘယ်လိုအခက်အခဲတွေများရင်ဆိုင်ခဲ့ရတာရှိလဲဆရာတို့ဘယ်လိုအခက်အခဲတွေရှိခဲ့တယ်ကျွန်တော် CDN စဝင်တာက3လပိုင်းဟိုဝင်မှဝင်နေဆိုတာကပထမတော့ကတော့မဝင်ဘူးပေါ့နော်ပထမတော့မဝင်တာမဟုတ်မဝင်သေးတာဒါပေမဲ့ဟိုဖြည်းဖြည်းချင်းပထမဆန္ဒပြနေရပေါ့နော်ဟိုတပိတ်ပေါင်းဆုံးပေါ့ငင်းရစွာဆန္ဒပြနေပြည်သူတွေပေါ့ဟိုမလုတ်သေးဘူးပေါ့နော်မလုတ်သေးဘူးဆိုတော့နေပြည်တော်မှာစဖြစ်သွားတယ်အဲ့တော့ဟိုဘီယူဖိုင်လေးမှာကြည်ပြီးတော့တနာအလွယ်ပြီးတော့ကျန်တာဘာမှမလုတ်သေးဘူးကိုယ်လည်းဟိုဘယ်လိုပြောပြည်သူလည်းမသေးသေးဘူးပေါ့နော်အဲ့တယောက်ကစပြီးတော့ဖြစ်သွားတယ်နှစ်ငါးလုံးနေမှာလူကြီးတလက်ဆက်တည်တယ်အဲ့အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ကိုဟိုနောက်ကဖီယာတွေပြီးလာတယ်ဆိုတာကအော်ရာကြီးကနောက်တစ်ချိန်ကျထွက်လာတော့မှလေကျွန်တော်တို့စစ်သားတွေကငကိုတွေကတက်ပြက်နေဆိုတော့စစ်တပ်ကြီးကခေယူခရေဖြစ်နေဆိုတော့အကုန်လုံးကဒိုးရတော့မယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်စစ်တပ်ထဲမှာအကုန်လုံးဖိပြီးတော့တွင်းလာတာပေါ့နော်စနတ်တွေပြီးမယ်ဟိုရန်ကုန်မှာစဖြစ်သွားတာကဟိုရဲယူနီဖောင်းတွေကိုစစ်သားတွေပေးဝတ်တယ်ရဲတွေလိုရောင်းဆောင်ပြီးတော့တော့ပစ်ခိုင်းတာကြီးပြူခိုင်းတာကြီးရှိတယ်အဲ့လိုရှိရတာကြာကျွန်တော်တို့ကကြိုတင်ပြီးတော့ဟိုထွက်လာလိုက်တာပေါ့နော်ဒီဘလို့စိတ်ထဲမှာတော့စီဗီယန်လုတ်တဲ့စလုတ်လိုက်တာက3လပိုင်း4ရက်နေကလုတ်လိုက်တာလုတ်လိုက်ပြီးတော့ဟိုရန်ကုန်မြို့မှာဗိတ်ဒီမှာလိုက်ပြီးပေါ့နော်လိုက်လိုက်တော့အဲတစ်တက်ကကောင်းတယ်ညားတွေပါဘူးဆိုတော့ကျွန်တော်ကအဲ့အများကြီးရှိရပတ်စံရှိတယ်ဒါပေမဲ့ဘယ်နေရာမှာတဲခိုလို့မရဘူးဖြစ်အကျွန်တော်မှာတဲခိုလိုက်တဲ့နေရာကညောင်းထဲမှာပေါ့နော်ညောင်းကတော်သေးတယ်အဲ့ညောင်းကြားထဲမှာကျွန်တော်နှစ်ညလောက်ကိုအနားလေးမှာပဲကျွန်တော်တော်တော်အိတ်လိုက်ရဒါပေမဲ့နောက်တော့ကျွန်တော်ဆုံးဖြတ်ချက်ချလိုက်တာကဒီတိုင်းပုံစံဆိုဘောင်းလို့ငါတို့တည်နေဒီတည်သွားတာပဲရှိနေပေါ့ဘောင်းလို့ဘာမှမတော်လန်နိုင်ဖြစ်ပေါ့ငါစဉ်းစားပြီးတော့ထပ်ပြီးတော့တွေးဟိုဆက်သွယ်ပေါင်းများစွာဟိုအခုချိန်ကြီးလဲဆက်သွယ်နေလုံးမှာပေါ့နော်ဟိုကို့ထောက်ကူဖြစ်မဲ့လူတွေနဲ့ကိုလုံးကိုအဆင်ပြေမဲ့လူတွေဆက်ဆက်ရအပေါ်လုံးလိုက်ဆက်သွယ်နေဟိုတနိုင်ငံလုံးနီးနီးပါပဲဟုတ်ကဲ့ဟုတ်ဆရာအဲခုဆိုလို့ရှိရင်ရေဟိုဒီဇာတ်တော့အရင်တော့လဲဒါစစ်သားဆိုတာဒီနိုင်ငံကိုကာဝယ်ဖို့အဲပြည်သူကာဝယ်ဖို့ဆိုတဲ့အနေထားအရေလက်ရှိကာလမှာအဒီစနစ်တစ်ခုဟိုကကတကယ်ဟိုကိုပြစ်လာတဲ့အချိန်မှာပြည်သူတွေများသောသူကလည်းအခုဆိုလို့ရှိရင်အစည်းအဝေးရတော့900ကျော်သေးလာတဲ့ဒီရောက်လာတဲ့အချိန်မှာကိုကအဲ့အချိန်မှာတပ်မတော်သားတယောက်ဖြစ်နေတဲ့အတွက်ဆရာအနေနဲ့ရောဘယ်လိုမျိုးတွေဟိုစဉ်းစားခဲ့ရလဲကြည့်
အဓိကတော့ပြောမယ်ဆိုရင်ကဲတိုင်းနေဆိုရင် sorry ပါဟိုဝမ်းနေတာပေါ့နော်ကို့ကျွေးတဲ့လက်ကိုမှပြန်ကိုက်နေတဲ့ပုံစံဆိုတော့ဒါကျွန်တော်ဆိုလည်းလက်မခံနိုင်လေကျွန်တော်တို့ကျွေးတာပြည်သူကျွေးတာလေပြည်သူလာတာကျွေးတာပါဟိုကြံတာကိုယ့်ဘက်ကိုရှိတာတော့ရှိတာပေါ့နော်ပြည်သူကျွေးတဲ့လာစားတဲ့မှာစားသုံးပြီးမှပေးနေကန်းနေတဲ့လက်ကိုကိုက်ထုတ်တယ်ဆိုတော့ဒါခွေးတော်မှာရိုးရိုးခွေးမဟုတ်ပေါ့ဒီကောင်တွေပြောမှာစစ်ခွေးပေါ့နော်စစ်ခွေးရအဲ့လိုလုံနေဆိုတော့ဝမ်းနေတာပေါ့ဝမ်းနေတယ်ဆိုပေမဲ့လည်းဒါပေမဲ့ကို့မှာဒီကောင်တွေလိုအင်အားမရှိဘူးလေလက်နက်မရှိသေးတဲ့ကြောင့်လက်နက်မရှိသေးဘူးဒါပေမဲ့စဉ်းစားရမှာစဉ်းစားပြီးတော့အရှိန်တွေတစ်ခုခုကိုလုံနိုင်တဲ့လူကြီးတွေရဲ့ဟိုဥပမာ NUG တို့လိုအဖွဲ့စည်းကထုတ်ပြန်ချက်ကြီးညာချက်တွေကိုနေတိုင်းနေတိုင်းနားဆွင့်နေရပါတော့နော်သူရဲ့နားဆွင့်မှုတွေအောက်မှာပဲကျွန်တော်တို့ကခံစားရတဲ့ဟာတွေကိုတစ်ပံပြန်ပြီးတော့သူတို့ကိုပြန်လုံနိုင်မှုအတွက်ကိုကျွန်တော်တို့ကစီစဉ်ပြီးတော့တွေးတောနေရတာပေါ့နော်ခံစားရတာတော့ခံစားရပါလေကျွန်တော်စမထွက်ခင်ညဆိုရင်ခင်းလည်းမစားနိုင်ငိုနေရတာအဲ့လိုယောက်ျားဆိုရင်လည်းဘယ်လိုပြောရမလဲအရွယ်မရောက်သေးဘူးပေါ့ကိုထက်တည်းငယ်ငယ်ကိုညီတွေထထောင်ငယ်သေးရဆိုတော့တေကြည်နေရတွေကိုဟိုတက်ဖြတ်နေနှက်ကလေးချက်ကလေးတော့ကိုတက်ဖြတ်နေရဆိုတော့တော်တော်တော့ခံစားရပါတယ်ရှင်လည်းတော့တော်တော်မကောင်းဘူးဟုတ်ကဲ့ပါဆရာအဲ့တော့ခုဆိုလို့ရှိရင်ဆရာက CDN လည်းဝင်လာပြီးလုံလိုက်ပြီဆိုတော့ဒီဆရာအနေနဲ့လည်းဟိုတခြား CDN ဝင်ခဲ့တဲ့ဝင်တန်းတွေလည်းအများကြီးရှိကြတယ်အဲ့တော့ဆရာကိုယ်တိုင်လည်းစခု CDN လုံလာတဲ့အချိန်မျိုးမှာဒီလို CDN ဝင်တန်းတွေအတွက်ကောဆရာဘယ်လိုမျိုးတွေလုံဆောင်ပေးလို့ရှိရင်ဟိုတင့်တော်တဲ့ပုံစံမျိုးဖြစ်မလဲပေါ့ဒါဆရာအမြင်လေးပါတချို့မှာ CDN တွေအခက်အခဲလုံနေတာရှိတယ်ဆရာတို့လည်းခုနချိတ်ဆက်ရမျိုးတွေရှိနေတော့ CDN ဝင်တဲ့ဝင်တန်းတွေအတွက်ဆိုလို့ရှိရင်ဘယ်လိုမျိုးတွေလုံဆောင်ပေးလို့ရှိရင်ပို့ပြီးတော့ဟိုအဆင်ပြေသွားမယ်လို့ဆရာအနေနဲ့ထင်ပါတယ်serial လုတ်ဟိုလုတ်နေတဲ့ဝန်ထမ်းတွေအတွက်ဆိုရင်တော့ဒါကတော့ကျွန်တော်တချို့ကြတော့ serial လုတ်တယ်ចောင်းဝန်ထမ်းပေါင်းစုံမနော်ဟိုစစ်ကောင်စီကပြန်ပြီးတော့ fire ပေးတယ်ပေါ့နော် fire ပေးတဲ့ခါကျတော့ဟိုပြည်သူတွေကအခုချိန်မှာပန့်ပိုးနေရပဲမရတဲ့နေရာတွေလည်းရှိတယ်ပေါ့နော်မရတဲ့နေရာတွေလည်းရှိတဲ့ခါကျတော့ဟိုအကုန်လုံးပြည်ပြည်ဝဝပေးစီခြင်းနဲ့ဟိုပန့်ကြီးပုံစံပေါ့နော်ဟိုကောင်တွေကလာတာမပြီးတော့ဘူးစစ်ကောင်ကြီးကဆိုလာတာမပြီးတော့ကြာစီရန်သမားတွေရဲရဲတင့်တင့်အဲသူတို့အတွက်ဟိုတချို့ကျတော့နန်းစီရန်ပြန်ဖြစ်သွားတယ်လေလုံးဝစီရန်မလုပ်တော့ဘူးပေါ့အဲပြန်သွားသွားတဲ့ခါကျတော့သူတို့မှဖာအခက်ခဲရှိတယ်သူတို့မိသားစုဒီမှာသူ့ကိုမိဖို့စားတော့ရလို့လားအဲအဲ့လိုအကြောင်းအရာရှိရပေါ့အဲ့ဒီဟာတွေကိုဖြည့်ရှင်းပေးနိုင်မယ်ဆိုရင်ဒီစစ်ကောင်စီရဲ့ရန်ရရဲ့လုံးဝပျောက်သွားမှာအဲ့ဒီအတွက်ကိုလည်းကျွန်တော်တို့အခု CRPH sporting နေပါပြီးရလေ CRPH ဆိုရင်ကျွန်တော်နေ့တိုင်းကြည့်နေတာပါဟို300 300 400အဲ့လိုတူဝင်တဲ့ဝင်တဲ့တယောက်တဦးနှုံးတရာဟိုတသိန်းနှုံးနဲ့တော့ထောက်ပံ့နေရတော့တွေ့တယ်ဒါမဲ့လာကုန်နဲ့လာကုန်ပေးတာမဟုတ်ဘူးเนาะတောင်းဝမှာလည်းပြင်ပေးမယ်ဒီလာကုန်မှာမရရင်နောက်ဟို15ရက်မှာလည်းပြီးရပေါ့အဲ့ဒီအတွက်ကိုကအခုကျွန်တော်တို့ NUG အစိုးရအနေနဲ့လည်းသူတို့တွေအကုန်လုံးဆောင်ရွက်နေတာတွေ့ပါတယ်ဟိုစီရင်တော်တော်များများတော့အခုကအကုန်လုံးကတော့ဘယ်လိုပြောမလဲစီရင်ဖြစ်မြောက်တယ်ပေါ့နော်အဓိကတော့ဟိုစီရင်ထဲမှာတက်မတော်သားတွေက main ပေါ့နော်တက်မတော်သားတွေအတွက်က main ဒါပေမဲ့အဲ့တက်မတော်သားတွေအတွက်ကိုကလည်းဟိုဘယ်လိုပြောရမလဲအခုဆိုရင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းဆိုရင်အကုန်လုံးကကိုလုံးဝင့်ပေးတာပဲလေကျွန်တော်တို့ဒါတခြားကိစ္စကြောင့်ပါဟိုမရောက်ဖြစ်တာပေါ့နော်ကျွန်တော်တို့ဟိုရှေ့ဆက်ရမယ့်အလုပ်ရှိလို့ဒါဟိုတော်တော်များများကတော့တိုင်းသားလက်နက်ကင်ဒီမှာတော့ကိုလုံးဝင့်ပေးတာပဲတက်မတော်သားတော်တော်များများစီးရင်အားလုံးပေါင်းမယ်ဆိုရင်တော့ချမ်းမြပါတော့ဟို PNU ရော TNA မှာရော KIA မှာရောဆိုအားလုံးပေါင်း2500လောက်တော့ကြားရတယ်ပေါ့နော်ဒါအကျဉ်းချင်းပေါ့နော်ကျွန်တော်လက်ရှိမြင်တာကတော့ဒီဘက်မှာဆိုရင်တော့80 80လောက်ပဲမြင်ရတာပေါ့နော်အဲ့လောက်ပါဟုသတ်ကူဲ့ကတော့အဓိကမင်းထောက်ပံ့ပေးနိုင်ရင်သူတို့စာဝတ်နေပြည်လေတာပေါ့နော်ကျွန်တော်တို့ကြတော့ဘလို့ပဲဖြစ်ဖြစ်ဟိုထောက်ပံ့ကြီးလဲမလို့ပေါ့ကျွန်တော်တို့အတွက်ပြီးမယ်ဆိုရင်တော့ကျွန်တော်တို့မယူလိုက်ပါဘူးဟိုတခြားလူတွေပဲတခြားလူတွေပဲပေါ့နော်
အကျဉ်းကိုအတွက်လိုမဲ့စာပြည်ပင်းထဲမှာလိုတဲ့ဟာသုံးခိုင်းလိုက်တာပဲကျွန်တော်တို့က PC ကိုအဆင်ပြေအောင်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲခုဆိုလို့ရှိရင်ဒီ CDN လည်းဝင်လာကြပြီဆရာပြောတဲ့သူ1000အကျန်းပြင်းဆိုလို့ရှိရင်ဒီ1000ကျော်လောက်အရေးပဲတည်လာပြီဆိုတော့တခြား CDN ဝင်ဖို့ဒီတွေးတောနေတဲ့အချိန်မျိုးရှိတယ်သုံးသက်ချက်ခဲရင်းနေတဲ့အချိန်မျိုးလည်းရှိမယ်ဆိုတော့အဲ့လိုမျိုးဒီဟို CDN လုံးဖို့ပြင်ဆင်နေတဲ့တပ်ဖဲမှာရှိနေတဲ့ဒီတပ်မတော်သားတွေရောပြည်သူတို့ဒီရဲတွေကိုပေါ့ဆရာအနေနဲ့လုံးဖို့ပိုင်မဲ့တွေကိုပေါ့ဘာများပြောချင်တာမျိုးရှိတယ်သူတို့ကတော့ဘယ်လိုပဲပြောအဓိကကတော့ကျွန်တော်တို့ဟိုတမရော်လီမာကသမိုင်းတစ်လျှောက်လုံးမှာပြန်ကြည့်မယ်ဆိုရင်ဟို88မှာလဲတမရော်လီကဥဆောင်ခဲ့ပြီးတော့ဟိုဒီစစ်အာဏာပုံစံတဲ့မှာတမရော်လီကထိတ်ဆုံးရပါပေါ့နော်တဲ့မင်္ဂလာဒုံလီတက်စကန်တာကျုံမှာအဲသူကစခဲ့တာပေါ့တမရော်လီကစခဲ့တာဘယ်လိုပဲဖြစ်ဖြစ်တမရော်လီမာရေလို့မဟုတ်ဘူးနမူနာတွေကိုအကုန်လုံးပြန်ကြည့်ပြီးတော့စံနမူနာတော့ချက်ထားပြီးတော့တက်မတော်သားတွေဒီဟိုသူတို့အတွေ့အကြုံမှာပေါ့ငါတို့ချီမှာပါရှိလဲပေါ့နော်ငါတို့ရဲ့ကျောတော်နောက်ကပါရှိလဲငါတို့ကသူတို့ထောက်ပံ့နေရအောင်ဟိုထောက်ခံနေရအောင်သူတို့ကပါရလဲသူတို့မှာစားမကုန်သူတို့မှာဘာမှမရှိဘူးအေးငါတို့ဒီလဲဒီသူကောက်တက်မတော်သားကောက်တယောက်ဖြစ်အောင်ဟိုကျင့်ဝတ်နဲ့အညီကျင့်ဝတ်နဲ့အညီပေါ့နော်သူတို့ဆောင်ရမယ်။ဘာလုပ်နေလဲ?ငါဒီလမ်းသွားတာမှန်နေလား?ငါဒီလမ်းသွားတာမှားနေလားပေါ့နော်။ဒီစစ်အာဏာရှင်တော်လန်ပုံစံနဲ့ဆိုတာကလည်းဟိုစီရင်လုံးလိုက်ပြီဆိုတာတဲ့ဘောကခြေမှာတော့ဒါလုံးဝလက်မထောင်နိုင်တယ်ပေါ့နော်။ဟိုဘယ်လိုပြောမလဲ?အမားကြီးတစ်ခုမဟုတ်ဘူး။အမား10ခုတိတိလေးလုပ်ခဲ့အမားကြီးတစ်ခုတည်းနဲ့သူ့ဘောကကျန်တဲ့ဟာတွေအမားတွေကိုဖုံးကွယ်လို့ရတာပေါ့နော်။အဲ့အဲ့ဒါကြောင့်မှာဟိုသူတို့ဒီကျွန်တော်ဟိုဆက်သွယ်လာတဲ့ဟာကြီးလည်းရှိတာပေါ့နော်ဆက်သွယ်လာတဲ့ဟာကြီးရောကျွန်တော်ကလည်းဟိုဆက်သွယ်ရှိတဲ့နေရာလေးကိုကျွန်တော်ပို့ပေးပါတယ်ဒါပေမဲ့တချို့တချို့ကိစ္စလေးကြောင့်ပြောလို့မရလေးကြောင့်ကျွန်တော်ကအဆင်မပြေဘူးပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟိုဆရာအနေနဲ့ဒီအရင်ဒီတက်မတော်သားဘဝကိုလည်းဝင်ဟိုတက်မတော်သားအဖြစ်ခံရပြီးတော့ဒီတက်မတော်သားကိုလည်းထမ်းဆောင်ခဲ့တာဆိုတော့ဆရာအရင်တုန်းကမျှော်လင့်ထားတဲ့ဆရာအဓိပ္ပာယ်ဖွင့်ဆိုထားတဲ့စစ်သားဆိုတာကိုအဓိပ္ပာယ်ဖွင့်ဆိုမယ်ဆရာရဲ့ဆရာရဲ့ကိုယ်ပိုင်အဓိပ္ပာယ်ဖွင့်ဆိုခြင်းလဲဆိုဆရာဘယ်လိုအဓိပ္ပာယ်ဖွင့်ခြင်းလဲအစစ်သားဆိုတာကတော့နိုင်ငံတကာနိုင်ငံရဲ့ကာကွယ်ရေးဟိုပြည်ပရန်ပြည်ရင်းရန်ပြည်ပရန်ကာကွယ်ပြီးတဲ့စစ်သားပေါ့နော်ဟိုအခုကပြည်သူမှာဘာမှလက်နက်မရှိတဲ့ဟာကိုပြည်သူကဝယ်ထားတဲ့ပြည်သူရဲ့အခွင့်အရေးနဲ့စောင့်ပြီးတော့ပြည်သူရဲ့ငွေနဲ့လက်နက်တွေဝယ်ပြီးပြည်သူပြန်ပစ်နေတဲ့အဲစစ်သားစစ်တပ်မျိုးတော့မလိုခြင်းစစ်သားဘဝမျိုးတော့မလိုခြင်းပေါ့နော်အဓိကပြောနေတာဟိုစစ်သားတွေမှာယောက်ျားယောက်ျားဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျင့်ဝတ်နဲ့အညီလိုက်နာဆောင်ရွက်ရမယ်လုံနိုင်တဲ့ဟာမှန်သမျှအကုန်လိုက်လုပ်ရမယ်အဲဘယ်လိုပြောရမလဲကို respect ဟို other run ပေါ့ respect ထားကိုအောက်ကိုအောက်ငယ်သားကိုလည်းဟိုကိုတပည့်ညီလိုကိုလိုပေါင်းရမယ်သူ family တိုက်ဆို family တိုက်သူ့ရဲ့လိုအပ်ချက်ကိုပါလဲပေါ့ကိုကအဲ့လိုဖြည့်ဆည်းပေးနိုင်တဲ့ပုံစံမျိုးသူကကိုကနေရပါလေအခုကခေါင်းဆောင်ကြီးကပါလမ်းအမားကြီးကိုရောက်သွားတော့ကျွန်တော်တို့ကတော့လမ်းအမားကိုမရှောင်နိုင်ဘူးအရှင်းဆုံးပြောရရင်ကျွန်တော်တို့ကကြောက်ခဲလန်းကိုတော့မရှောင်ခြင်းဘူးအဲကြောက်ခဲလန်းအဲကြောက်ခဲလန်းကိုမရှောင်ခြင်းတဲ့ကလမ်းကျောသွားရမယ်အဲကြောက်ခဲလန်းကိုထုချေရမယ်ကျွန်တော်တို့ကလမ်းကျောသွားခြင်းတာကိုလမ်းကျောနဲ့သွားမှခီးရောက်မယ်လေခီးရောက်မယ်ဆိုတော့ကျွန်တော်တို့အဲကြောက်ခဲလန်းခံနေတယ်အဲကြောက်ခဲကိုဒီရင်ကျော်မခွာပါဘူးကျွန်တော်တို့ကအဲကြောက်ခဲကိုထုချေပြီးတော့အမိဖြုတ်ပြီးတော့အုပ်ရကျွန်တော်အဲ့ဒါကြောင့်လမ်းဒီကျွန်တော်တို့စတာဘွားတွေကလည်းလမ်းကျောမှာပဲသွားခြင်းအတော်တော်နေရဆိုတော့တော်တော်နေရတကနာအလမ်းကျောသွားခြင်းနဲ့သွားမျိုးပဲပေါ့နော်ဒီလိုသူတို့တွေတောင်မှဟိုကိုရီကိုကိုရီကိုသူတို့ကလေကားတက်လို့နင်းသွားတာဒီဒီလိုအချိန်မှာအခွင့်အရေးရတော့အချိန်မှာတော့သူတို့ကကိုရီကအောက်ကမြေကြီးအမှာဟိုကြောက်ခဲပုံစံပေါ့ပေါ်ကနေကတ်တရခင်းပြီးအုပ်လိုက်တယ်အဲ့လိုသဘောတော့ထားပါစစ်သားဟုတ်ကဲ့ပါဆရာအဲ့တော့ဆရာခုဆိုလို့ရှိရင်လေလူငယ်တွေအကုန်လုံးကလည်းစပြီးတော့ဒီအာဏာသိမ်းပြီးတော့မကြာခဏအတွင်းမှာပဲဒီလမ်းပေါ်ပဲရောက်ခဲ့ကြတယ်တချို့ဆိုလို့ရှိရင်လေဒီတိုင်းသားလက်နက်ကိုင်တွေအတီးတီးရှိမှသွားပြီးတဲ့ဒီပြင်းတင်ညာတင်ကြားနေကြတော့
ဘိုးချိန်ဒီလေမျိုးပြမျိုးတွေတော်တော်များများနေတော်တော်များများမှာတဏှာပြနေလုံတွေရှိတော့ဒီလူငယ်တွေတော့ရောဆရာအနေနဲ့ဆိုလို့ရှိရင်ဘာများဒီတော်လိုင်းနဲ့ပတ်သက်ပြီးလုံဆောင်နေတဲ့အချိန်မှာလူငယ်တွေရောဆရာအနေနဲ့ဘာများပြောချင်တာရှိလဲ့လူငယ်တွေကတော့ generation Z တွေရောဆက်ဆက်ရအကုန်တော်ပါတယ်တော်တဲ့အတိုင်းတာမှာတော်တဲ့အတိုင်းတာရဲ့အပြင်ကိုတက်မြောက်ရမယ်ကျွမ်းကျင်ရမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကိုပြန်လုပ်ပြန်ရှားရမယ်ဟာကအဖွဲ့စည်းအဲ့အဖွဲ့စည်းကနှစ်ရှည်လာများစွာရိုက်သွင်းထားတဲ့ငုံမြစ်အုတ်မြစ်တကူပေါ့နော်။အဲ့အုတ်မြစ်ကိုအားသာချက်အားနည်းချက်ဟိုရန်သူပေါ်မှာရန်သူအထင်လည်းမသိရဘူးအထင်လည်းမကြည့်ရဘူးပေါ့နော်။အဲ့ဒီအချိန်မှာမှလို့လောက်ရမယ်ဆိုအခု generation တွေလက်နက်ကင်အဖွဲ့တွေမှာတင်နာတွေပါလေကျွန်တော် line ပေါ်မှာကျွန်တော်တွေ့တယ်ပေါ့နော် line ပေါ်မှာတွေ့နေတဲ့ဟာတွေလည်းများတယ်ပေါ့သူတို့ပုံစံပေါ်တွေမှာဘယ်လိုလောက်ရမလဲသူတို့စိတ်တက်တဲ့မှာရိုက်ပင်းသားမှာငါတို့အဖွဲ့စည်းစိတ်ဓာတ်ထားရမယ်ငါတို့ဒီတော်လှန်ရေးလုပ်နေတာဟိုညီကိုမောင်နှမချင်းပုံစံနဲ့တွားရမယ်ပေါ့နော်အဲ့လိုတွားရမယ်အဲ့ဒီအပေါ်မှာမှပါဆက်ပြီးဖြစ်လာမယ်ဆိုရင်အောင်ပွဲကိုလမ်းရမယ်ပေါ့ရှင်းရှင်းမုံကြီးကိုဖယ်ထားပြီးရှင်းရှင်းနဲ့ညီကိုမောင်နှမအပွဲလက်တွဲပြီးတော့သွားရမယ်ဆိုတဲ့သဘောအပေါ်မှာအခြေခံပြီးတော့အောင်ပွဲကိုလမ်းနိုင်ဖို့ကြိုးစားရမှာပေါ့နော်ဆရာအနေနဲ့ဆိုလို့ရှင်ရောအခုဆိုလို့ရှင်ဒီ CDN လဲဟုတ်တာပြီဆိုတော့ရှေ့ဆက်ပြီးတော့ကျွန်တော်တို့ကဒီ mobility နဲ့ပတ်သက်လို့တိုက်ပွဲတစ်ခုလို့ဖြစ်နေတဲ့အချိန်မှာဆရာအနေနဲ့ဘယ်လိုမျိုးတွေဆက်ပြီးတော့အလုံဆောင်သွားမယ်လို့ကြားနေတဲ့တွေ့ထားတာမျိုးရှိလဲ။ကျွန်တော်ကတော့အဆုံးအစုံဒီပြောကြပါဘူး။ကျွန်တော်ကအသက်ပါပေးထားတာ။အဲ့ဒီအသက်ပါပေးထားပြီဆိုရင်ကျန်တဲ့ဟာကတော့ဘယ်နေရာရေလို့ရမလဲ။ကျွန်တော်ကနိုင်ငံတနိုင်ငံအတွက်ဟိုဒီမိုကရေစီလမ်းကြောင်းမှာသွားနေတဲ့ဖက်ဒရယ်တပ်မတော်အတွက်ကိုဆိုရင်ဟိုဘယ်လိုပြောရမလဲ။ခြေထောက်ပြက်လို့လက်ပြက်သွားလို့အပီးသားဆိုကျန်တဲ့အပီးမလေးရတော့ကြာမလို့မလို့ပါဘူးစသရတိုက်ပွဲဝင်ပါဘောနော်ကျွန်တော်အသက်ပါပီးသားပြီးတော့ဟုတ်ကဲ့အဲ့လိုပြရပါပဲကျန်တာကတော့မွိုင်းဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာအနေနဲ့ကျွန်တော်မေးတဲ့မေးခွန်းထဲမှာမပါဘဲနဲ့ဆရာအနေနဲ့ဖြည့်ဆွတ်ပြီးတော့ပြောကျင်တာမျိုးပါများရှိတယ်ဖြည့်ဆွတ်ပြီးတော့ပြောကျင်တာကတော့ CN လောက်တာလဲအောင်မြင်တယ်ဒီထက်အောင်မြင်အောင်လို့တချို့တချို့ကိစ္စလေးတွေမှာငွေကြေးအတိုင်းအတာမိသားစုအတိုင်းအတာလေးတွေကိုလက်မကြည့်ပါနဲ့လက်မကြည့်နဲ့ဆိုတာကတကူကောင်းဆန်လို့ပြောတာမဟုတ်ပါဘူးအဲ့ဒီအတွက်ကိုအောက်ပံ့မယ်အောက်ပံ့မယ်အတွက်ကိုစစရမြို့နယ်မြို့နယ်မြို့နယ်အတိုင်းကြီးမှာဟိုမသိအောင်ပေါ့နော်စစ်ကောင်စီကစစ်ကောင်စီကမသိအောင်ဟိုလှုပ်ရှားနေတဲ့အဖွဲ့တွေလည်းသူကရှိပါတယ်အဲ့အဖွဲ့စည်းတွေနဲ့သူကလေးနဲ့သူတိတိတတ်တာတွေတိတ်တိတ်တူတူတိတ်တိတ်လေးရလာရင်လည်းတူတူတိတ်တိတ်လေးနဲ့နေတူတူတိတ်တိတ်နေပြီးတော့လက်ခံပါเนาะအဓိကကတော့သူတို့ဖွင့်ဟိုသူတို့လေပတ်မဲ့ရန်တရားပေါ်ကြီးကိုမှထင်တော်မထိုင်ရှာဖို့ကအဓိကပဲလေအဲ့ဒါဆိုရင်နိုင်ငံရဲ့ဝင်ငွေဒီရန်တရားကြီးလေပတ်ပြီဆိုဝင်ငွေကအစတောင်းနေပြန်လောက်တော့အခုဆိုရင်တက်မရောမှာကဟိုဘယ်လိုပြောရမလဲလာစာကိစ္စမှာတော့မှာတချို့တချို့ရလာစာအပြည့်မရတော့ဘူးပေါ့เนาะဖြတ်တာတောက်တာတွေနည်းနည်းတော်တော်ကျန်းလာတယ်ပေါ့ကျန်းတာကတော့ငကူရဲကျန်းတာပါပဲစစ်တမတော့အဲ့ဒီဖြစ်ပြနေဆိုရင်တော့စီရန်သမားတွေအတွက်ကတော့တချို့တချို့တွေစီရန်သမားအဖမ်းမခံပါနဲ့ပေါ့နော်လုံးဝအဖမ်းမခံနဲ့လို့ရအောင်သာရှောင်ပြီးကြအဆက်အသွယ်ကောင်းမှန်မှန်ကန်ကန်နဲ့လုပ်ပြီးနိုင်တဲ့သူမျိုးကိုရွေးပါကို့အတွက်ကျိုးဝင်းစွတ်တဲ့အလုပ်မျိုးတော့မလုပ်ပါနဲ့ကျွန်တော်တကယ်ချင်းတယောက်ဆိုရင်လည်းထွက်လာတာပေါ့နော်ထွက်လာတာကျိုးဝင်းစွတ်တဲ့လူဖြစ်သွားတယ်အဲ့မဲ့သူစိတ်တော့မကောင်းသူဟိုသူ့ကိုပြန် short ခေါ်တာပေါ့နော်ပြန် short ခေါ်လိုက်တော့ဟိုစစ်ကောင်စီကပြောသမျှစကားတွေကလုံးဝမယုံအောင်လုံးဝမယုံအောင်ယောက်ျားကြီးတွေမှာအမုန်းဆုံးယွန်ချာဆုံးอ่ะဟိုစစ်တပ်ကလင်ညာလှည့်ပြားပြီးတော့ခေါ်တဲ့ဟာပေါ့စီရင်သမားကြီးပြန်ခေါ်ပြီးတော့အလုတ်ပါနဲ့မပြန်မသွားပါနဲ့ကျွန်တော်တကယ်ချင်းတယောက်ဆိုလဲတည်သွားပြီပေါ့နော်ပြန်ခေါ်ပြီးတော့မင်းတို့ဒီရာဓုပုံပါပဲကျွန်တော်လည်းပြန်ခေါ်ပါတယ်ဓာဓုရိုင်းလေးနဲ့ပြန်နေပြန်မလာမင်းနှစ်20ရွာကြာမယ်ပါညာဆိုကျွန်တော်ကခြေလမ်းပြီးတဲ့ကျွန်တော်သွားမယ်လမ်းကကျွန်တော်မှန်တယ်သွားမယ်